နေ့ဆရာဆက်လက်ပြီးတော့သင်ကြားပေးမယ့်အကြောင်းအရာတော့ဆရာတို့ function တွေက import argument တွေထည့်တဲ့အကြောင်းပဲဖြစ်ပါတယ် function ကအင်မတန်သုံးဝင်ပါတယ်ဒါကြောင့်ဆရာတို့ function နဲ့ပတ်သက်ပြီးသိချာသိထားဖို့လိုပါတယ်အခုဆရာတို့ square တစ်ခုရဲ့ area ကိုရှာကြည့်အောင်square တစ်ခုရဲ့ area ကိုရှာဖို့အတွက်ဆိုလို့ရှိရင်ဆရာတို့အလျားနဲ့အနံကတူနေရဖြစ်တဲ့အတွက်ကြောင့်သူ့ကိုဆရာတို့ဒီမှာတန်ဖိုးတစ်ခုပဲထည့်ပေးရုံနဲ့ရပါတယ်ဒီမှာဆိုလို့ရှိရင်ဒီ width နဲ့ height နဲ့ကအတူတူပါပဲဒါကြောင့်မို့လို့သူ့ကိုတစ်ခုပဲထည့်ပေးလိုက်ပါမယ်အဲ့တော့ input တစ်ခုထည့်ပေးလိုက်ရုံနဲ့ area ကိုရှာပေးနိုင်ပါလိမ့်မယ်အဲ့တော့သူ့ကို define လုပ်တာတဲ့တဲကဒီ width ကိုယူသုံးပြီးတော့ area ကိုရှာပါမယ်အဲ့တော့ area ကိုသိမ်းဖို့အတွက် variable တစ်ခုဖန်တီးပေးဖို့လိုပါတယ် variable တွေကိုသွားမယ် variable ထဲမှာ area ဆိုသွားရေးမယ် area အဲ့တော့အဲ့ဒီ area ရဲ့တန်ဖိုးကဒီ width ကိုနှစ်ခါမြောက်ထားတာပဲဖြစ်ပါတယ်ဒါကြောင့်မလို့အမြောက်ကိုယူပါမယ်အဲ့တော့ဒီ width တန်ဖိုးကိုပဲနှစ်ခါမြောက်ပေးလိုက်လို့ရှိရင် area ရလာပါလိမ့်မယ်အဲ့ဒီရလာတဲ့ area ကိုပြန်ပေးဖို့အတွက်ဆိုလို့ရှိရင်ဒီထဲမှာ LCD ပေါ်မှာတင်ပေးလိုက်ရင်တော့ပြဿနာမရှိဘူး LCD ပေါ်မှာတင်ပေးတဲ့ case ဆိုလို့ရှိရင်တော့ show number ဆိုပြီးတော့ area ကိုပြန်ပေးလိုက်လို့ရပါတယ် variable တွေကနေပြီးတော့ area ကိုပြန်ပေးလိုက်လို့ရတယ်ဆိုတော့ကျွန်တော် input argument အနေနဲ့ထည့်ပေးတယ်ဆိုတာကအဲ့ဒါကိုယူသုံးပြီးတော့ဒီထဲမှာအတွက်ချက်တွေဖန်တီးမယ်ပြီးရင်အဖြေထုတ်မယ်ထုတ်တဲ့အဖြေကိုတစ်ခါပြန်ပြီးတော့ print ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့အဲ့လိုပေးရုံလောက်ကတော့ပြဿနာမရှိဘူးသူ့ကိုခေါ်သုံးခြင်းနဲ့ဆိုရင် function ထဲမှာဒီမှာcall area of square ဆိုပြီးတော့ဆရာတို့ခေါ်လိုက်မယ်အဲ့တော့ call ခေါ်တာကတော့ဒီကောင်ကိုဆရာတို့ import ထဲကဒီ button နဲ့ call ခေါ်ပြီးတော့ဖြည့်ရှင်းခိုင်းလိုက်မယ်အဲ့တော့1ထည့်လိုက်ရင်တော့အဖြေက1ပဲရလိမ့်မယ်ဘာလို့လဲဆိုတော့ထည့်ပြီးလိုက်တဲ့1ကိုဒီ width ထဲမှာအစားထိုးလိုက်မယ်1နဲ့1နဲ့မြောက်ရင်1ပဲရလိမ့်မယ်အခုဆရာတို့ a ကိုနှိပ်ရင်1ပဲရလိမ့်မယ်အဲ့တော့ဒီမှာဆရာတို့2ပြောင်းလိုက်ဒီကောင်အရှင်ဖြစ်သွားတဲ့အတွက်ကြောင့်ဒီကောင်ရဲ့တန်ဖိုးပြောင်းလိုက်တာနဲ့ကိုအဖြေတွေကပြောင်းသွားမှာဖြစ်တယ်2ဆိုရင်4ဖြစ်သွားပြီဒါဆိုရင်ဆရာတို့ဒီမှာ11ထားကြည့်အောင်11ထားကြည့်လိုက်တဲ့အခါကျတော့1 to 1ဆိုပြီးတော့ရလာလိမ့်ဒါကဘာလဲဆိုတော့ဆရာတို့ဒီ function ကို input တစ်ခုထည့်ပြီးတော့ဆရာတို့ function အသုံးပြုတာဖြစ်တယ်ဒါပေမဲ့ဆရာတို့အဲ့လိုမလိုချင်ဘူးဒီနေရာမှာ show မလုပ်ချင်ဘူးကိုလိုတဲ့နေရာမှာပြန်သိမ်းဖို့ပြန်သုံးဖို့အတွက်ဆိုလို့ရှိရင် area value လေးကိုပြန်ပေးတာလိုချင်တယ်ဆိုလို့ရှိရင် function လေးကိုပြန်သွားလို့ရှိရင် return ဆိုတဲ့ကောင်လေးရှိလိမ့်မယ်အဲ့ဒီ return မှာဒီ area ကိုပြန်ပေးလိုက်လို့ရှိရင်ဒါဆိုလို့ရှိရင် area တန်ဖိုးက return ပြန်လာလိမ့်မယ်အဲ့တော့ return ပြန်လာတဲ့တန်ဖိုးကိုဒီမှာ area အနေနဲ့ရလာမှာဖြစ်တယ်အဲ့လို return value ထည့်ပေးလိုက်ပြီဆိုတာ ਨੇ ဒီ function ထဲမှာဒီ block လေးပေါ်လာပြီဒီ block လေးကဆရာတို့ return ပြန်ပေးလိုက်တဲ့တန်ဖိုးဟာဒီ block လေးကိုကိုးစားပြုမှာဖြစ်တယ်အဲ့ဒါကြောင့်ဒီ call နဲ့မခေါ်တော့ဘဲနဲ့ဒီ call နဲ့ခေါ်ပြီးတော့သုံးရတော့မှာဖြစ်တယ်အဲ့တော့ show number ဆိုပြီးတော့ရလာတဲ့ value လေးကိုထည့်ပြီးတော့ပြတဲ့ပုံစံမျိုးတစ်ခါတည်းသုံးလိုက်လို့ရတယ်အဲ့တော့ဒီပါဆိုလို့ရှိရင်1ထည့်ပေးလိုက်မယ်1ရ2ထည့်ပေးလိုက်မယ်ဒါဆိုရင်ဒါဆိုလို့ရှိရင်4ရမယ်ရတဲ့တန်ဖိုးကတော့အတူတူပဲဒါပေမဲ့ဘာကွာဝါလဲဆိုတော့သူကဆရာတို့ block ထဲကနေ function block ထဲကနေပြီးတော့ output ထုတ်ပေးတာမဟုတ်ဘဲနဲ့ function ထဲကနေ return ပြန်ပေးလိုက်မယ်အဲ့ဒါကိုမှဆရာတို့ကရယူပြီးတော့သုံးတာဖြစ်တယ်အဲ့တော့ဒီသင်ခန်းစာလေးကအရေးကြီးတယ်သေချာသဘောပေါက်အောင်အချိန်ချင်းပြန်ကြည့်ပေးပါရိုးရိုး function ဆိုလို့ရှိရင်ဆရာတို့က return တန်ဖိုးပြန်မယူဆိုရင် call ခေါ်ယူပဲခေါ်လိုက်မယ်ဒါပေမဲ့အဲ့လို call ခေါ်ယူမဲ့ခေါ်ပြီးအလုပ်လုပ်တဲ့ဆိုတဲ့ဥစ္စာကတန်ဖိုးပြန်မယူတဲ့အချိန်ကြာမှသုံးပါမှာ
တန်ဖိုးပြန်ယူမယ်ဆိုလို့ရှိရင်ဒီ call နှစ်ခုတည်းကဒီ call ကိုတောင်းရမှာဒီအလုံးပုံစံ call ကိုတောင်းမှာဒီ call မှာတော့ value ပြန်ပါလာပြီသူက return ပေးတဲ့ value ကခုနဒီ area ရဲ့တန်ဖိုးကဒီဘယ်လောက်တုံးကိုကိုသားပြပြီးပြန်ပါလာပြီအဲ့တော့ input ရှိမယ် output ရှိမယ် return value ရှိမယ်ဆိုလို့ရှိရင်ဒါက function တစ်ခုဖြစ်သွားပြီအဲ့ဒါလေးကိုဆရာဆက်ပြီးတော့ဆွေးနွေးမယ်အဲ့တော့ဆရာတို့ function အကြောင်းကိုဆွေးနွေးကြည့်အောင်အဲ့တော့ function ဆိုတာပါလေအဲ့တော့ဆရာတို့အရင်တော့ငယ်တော့ function ကိုသင်ပေးခဲ့တယ်အဲ့တော့ function of x ဟုတ်လား function of x ဒါမှမဟုတ်လို့ရှိရင် y equal to function of x ဆိုပြီးတော့သင်ခဲ့တာရှိအဲ့တော့ y equal to function of x ဆိုတာက y ဆိုတာက x တန်ဖိုးပေါ်မူတည်ပြီးပြောင်းလဲနေတယ်လို့ပြောတာအဲ့တော့အစုနှစ်ခုရှိမယ်ဒီဘက်ကအစုကိုဆရာတို့က x လို့ခေါ်မယ်နောက်အစုတစ်ခုရှိမယ်ဒီဘက်မှာအစုတစ်ခုရှိမယ်အဲ့ဒီအစုကိုဆရာတို့က y ဆိုပြီးခေါ်မယ် x နဲ့ y ဆိုပြီးတော့အစုနှစ်ခုရှိမယ်အဲ့ဒီ x ထဲမှာ1တွေ2တွေ3တွေရှိမယ် y ထဲမှာကြတော့2ရယ်4ရယ်6ရယ်ရှိမယ် x ကို domain လို့ခေါ်တယ် x က domain y ကို domain လို့ခေါ်တယ်အကြောင်းနဲ့အကျိုးဆိုတဲ့သဘောမျိုးပဲ x ကအကြောင်းတရားဖြစ်ပြီးတော့ y ကအကျိုးတရားဖြစ်တယ်အဲ့တော့ x တန်ဖိုးက independent variable တွေသူက1တွေ2တွေ3တွေကသူကြိုက်တဲ့ကဏ္ဍတော့သူဖြစ်လို့ရတယ် y ကြတော့အဲ့လိုဖြစ်လို့မရဘူး x ပေါ်မှာမူတည်ပြီးတော့ y ကဖြစ်နေတာအဲ့တော့ x တန်ဖိုး1ဆိုရင် y တန်ဖိုးက2ဖြစ်တယ် x တန်ဖိုးက2ဖြစ်ရင် y တန်ဖိုးက4ဖြစ်တယ် x တန်ဖိုး3ဖြစ်ရင် y တန်ဖိုးက6ဖြစ်နေတယ်ဆိုတော့ y နဲ့ x နဲ့ဆက်ဆက်ချက်ရှိနေတယ် y နဲ့ x နဲ့ဆက်ဆက်ချက်ကဘာလဲဆိုတော့ y တန်ဖိုးတွေက x ရဲ့နှစ်ဆအမြဲတမ်းဖြစ်နေတယ်ဆိုပြီးတော့ဆက်ဆက်ချက်ကိုဖော်ထုတ်လိုက်တယ်အဲ့ဒီဆက်ဆက်ချက်ကို function လို့ခေါ်တယ်အဲ့တော့ y equal to y ဆိုတာဟလာ x ပေါ်မှာမူတည်ပြီးတော့ပြောင်းလဲနေတယ်ဒါကြောင့်သူ့ကို function of x လို့ခေါ်တယ် x နဲ့ဆက်ဆက်နေတယ်သူ့ကို function of x လို့ခေါ်တယ်သူရဲ့ဆက်ဆက်ချက်က x ရဲ့နှစ်ဆဖြစ်တယ် 2x ဖြစ်တယ်ဆိုပြီးတော့ဖော်ထုတ်လိုက်တယ်အဲ့တော့ function တစ်ခုမှာသူ့ကိုဖြစ်စေတဲ့အကြောင်းတရားတွေ input တွေရှိတယ် parameter တွေလို့လည်းခေါ်တယ် input တွေလို့လည်းခေါ်တယ် x ကဒီမှာ input ပဲထွက်လာမဲ့ output ကဒီမှာ y လို့ခေါ်မယ်သူ့ရဲ့ processing လုပ်မဲ့ equation က 2x ဖြစ်တယ်ခုနကပု္ပ္ပစာမှာဆိုလို့ရှိရင် area တန်ဖိုးက area ရဲ့ equation ကဘယ်ပုံမူတည်နေလဲဆိုတော့သူ့ရဲ့ function of width သူ့ width ပေါ်မှာမူတည်နေတယ်သူ့ရဲ့ equation ကဘာလဲဆိုတော့ width နဲ့ width နဲ့မြှောက်ထားတာဒါကြောင့်မို့လို့ area ရဲ့ function က w square ဖြစ်တယ်အဲ့တော့ input ထည့်ပေးရမယ့်ကောင်က equation ရဲ့ညာဘက်ချင်းအကောင်တွေ input ထည့်ပေးရမယ် output ထွက်လာမယ့်ကောင်က equation ရဲ့ဘယ်ဘက်ချင်းအကောင်တွေ output ထွက်လာလိမ့်မယ်အဲ့တော့ parameter အနေနဲ့ထည့်ပေးရမှာကဒီကောင်တွေကို parameter အနေနဲ့ထည့်ပေးရမယ် output အနေနဲ့ return ပြန်ပေးရမယ့်ကောင်တွေကဒီကောင်တွေကိုပြန်ပေးရမယ်ဒါသင်္ချာတဲ့ function ကိုပဲပြန်ပြီးတော့အသုံးချထားတာဖြစ်တယ်ဒီသဘောတရားကိုသေချာသဘောပေါက်တယ်ဆိုလို့ရှိရင်ဒါသင်္ချာ function ရဲ့သဘောတရားတွေကောင်းကောင်းသိပါပြီအဲ့တော့ဆက်ကြည့်အောင်အဲ့တော့ဆရာတို့အခုဒီမှာနောက်တဲ့ equation တစ်ခုလောက်ရေးကြည့်အောင်ထားပါတော့ area equal to pi r square ဆိုပါတော့ဒါကစဝိုင်းရဲ့ equation ဒီမှာဆိုလို့ရှိရင် input ကဒါက constant ပေါ့ pi r constant ဆိုတော့ constant တန်ဖိုးအစားထည့်လိုက်မယ် 3.1415 အဲ့တော့အမြောက် r အမြောက် r အဲ့တော့ equation ရဲ့ညာဘက်ချက်မှာမတိကိန်းတစ်ခုပဲရှိတယ် r တစ်ခုပဲရှိတယ် r တစ်ခုပဲရှိတဲ့အတွက်ကြောင့် input parameter အနေနဲ့ဒီ case မှာဆိုရင် r ထည့်ပေးရမယ် output ပြန်ရမယ့်ကောင်က a ဖြစ်မယ်ဒါကြောင့် return ပြန်လုပ်ပေးရမယ့်ကောင်က a ဖြစ်တယ်အဲ့တော့ဒီလိုမျိုးသဘောပေါက်သွားပြီဆိုလို့ရှိရင်ကိုယ့်ကို system နဲ့ရေးလို့ရတယ်နောက်တစ်ခုကတော့ triangle area ဆိုပါတော့ area of triangle ပေါ့ area of triangle ဆိုရင် half bh အဲ့တော့ဘာဖြစ်လို့ half bh ဖြစ်ရလဲဆိုတာလေးကိုနည်းနည်းလေးဒီမှာရှင်းပြလိုက်ပါဦးမယ်အဲ့တော့ဆရာတို့ဒီ student တစ်ခုအားဆိုလို့ရှိရင် base ရှိမယ် height ရှိမယ်
area ကိုလိုချင်လို့ရှိရင် base နဲ့ height နဲ့မြောက်ဘာဖြစ်လို့ base နဲ့ height နဲ့မြောက်တာလဲတကယ်တော့ base နဲ့ height နဲ့မြောက်တာမဟုတ်တကယ်တော့သူက1 unit ရှိတဲ့အတုံးလေးတွေတုံးပြီးတော့အဲ့အတုံးလေးတွေကိုပေါင်းလိုက်တာဖြစ်တယ်အဲ့အတုံးလေးတွေကိုပေါင်းလိုက်တာဖြစ်တယ်အဲ့တော့အဲ့ဒါတွေကိုတတုံးချင်းပေါင်းနေကြာတဲ့အတွက်ကြောင့်အဲ့ဒီ1 unit ရှိတဲ့အတုံးလေးတွေကိုအလျားနဲ့အနံနဲ့ဒီအရေးတွက်မြောက်လိုက်တဲ့အချိန်မှာစုစုပေါင်းပေါင်းလိုက်ကိုရမယ်တကယ်တော့ area ဆိုတာအတုံးလေးတတုံးချင်းစီကို1 unit area ရှိတဲ့အတုံးလေးတွေအားလုံးကိုပေါင်းထားတာဖြစ်တယ်1 unit ရှိတဲ့အတုံးလေးတွေအကုန်လုံး summation လုပ်ပြီးပေါင်းထားတာဖြစ်တယ်ပေါင်းတာကိုလွယ်အောင်လို့အချိန်ချင်းပေါင်းရမယ့်ဟာကိုအမြောက်နဲ့ရှာလိုက်တာပဲဖြစ်တယ်အဲ့လိုကိစ္စမျိုးဆိုရင် input argument နှစ်ခုဖြစ်သွားပြီအဲ့မှာ b နဲ့ h နဲ့ထည့်ပေးရတော့မယ်ထွက်လာမယ့်ကောင်က a ဖြစ်မယ်ဒါလေးကို program နဲ့ block တွေနဲ့ရေးကြည့်ရအောင်အခုဆရာတို့ function အသစ်ဖန်တီးပါမယ် function အသစ်မှာတော့ဆရာတို့ input နှစ်ခုယူပါမယ်area of triangle ဖြစ်ပါတယ် area of triangle မှာပထမ input က base ဖြစ်မယ်နောက် input က height ဖြစ်မယ်အဲ့တော့ function ကို define လုပ်ပါမယ် define လုပ်ဖို့အတွက်ဆိုရင် variable တစ်ခုပြန်ပြီးတော့သုံးရပါမယ်ဒီမှာရှိပြီးသား variable မသုံးဘူးအသစ်သုံးပါမယ်area of triangle မို့လို့ a of t ဆိုပြီးတော့နာမည်ပေးလိုက်ပါအဲ့တော့ area of triangle လေးကိုဆရာတို့က base နဲ့ height ကနေပြီးတော့တွက်ပါမယ် half bh ဖြစ်တဲ့အတွက်ကြောင့်3ခုပြောင်းအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ကဒီမှာအမြောက်တန်ဖို့3ခုမြောက်မှာဖြစ်တဲ့အတွက်ကြောင့်အမြောက်2ခုလိုပါတယ်အမြောက်နှစ်ခုကိုပေါင်းလိုက်လို့ရှိရင်3ခုမြောက်လို့ရတဲ့ကောင်ဖြစ်သွားပါပြီအဲ့တော့ half ဆိုတော့ 0.5 ကျန်တဲ့နေရာမှာဆရာတို့ b နဲ့ b နဲ့ h နဲ့ထည့်လိုက်ဖို့ပဲဖြစ်ပါတယ်အဲ့တော့ half bh ကို area of triangle ထဲထည့်လိုက်ပြီးရင်သူ့ return ပြန်ပေးဖို့အတွက်ဆိုလို့ရှိရင် function ထဲကနေပြီးတော့ return သုံးလိုက်ရုံပဲဖြစ်ပါတယ်return ပို့မဲ့ value က a of t ဖြစ်တဲ့အတွက်ကြောင့် variable တွေကနေပြီးတော့ a of t ကို return ပြန်ပေးလိုက်ပါဒါဆိုလို့ရှိရင်အဲ့ဒီ a of t ကိုဆရာတို့ return ပေးတဲ့ value ကိုရယူတဲ့နည်းကတော့ဆရာတို့ call လုပ်တဲ့နည်းနဲ့ပဲရယူရမှာဖြစ်ပါတယ် call လုပ်တဲ့အချိန်မှာအလုံးပုံစံလေးကို call လုပ်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အဲ့ဒီမှာ value ပါလာပါလိမ့်မယ်တော့1နဲ့1နဲ့ထည့်ပေးလိုက်လို့ရှိရင် half bh ဆိုတော့1နဲ့1နဲ့ကို 0.5 နဲ့မြောက်တော့ 0.5 ရမှာဖြစ်ပါတယ်ဒီတန်ဖို့2နဲ့4နဲ့ဆိုလို့ရှိရင်အဲ့တော့4ရမှာဖြစ်ပါတယ်အဲ့ဒါ4ရအဲ့တော့ဒီနည်းနဲ့ function တွေကို input output တွေထည့်သွင်းပြီးတော့တိစောက်နိုင်ပါတယ်ဒါပေမဲ့အရေးကြီးတဲ့သဘောတဘာဝကဘာလဲဆိုတော့ function ဆိုတာ value နှစ်ခုရဲ့ဆက်ဆက်ချက်ဖြစ်တယ်ဆိုတဲ့သဘောတရားကိုသိဖို့လိုပါတယ်တကယ်လို့ဒါဆရာတို့ကရွှေစည်းအတက်ကြတွေ store စည်းအတက်ကြတွေရဲ့ function ကိုဒါဆရာတို့စဉ်းစားနိုင်မယ်ခံမှန်းနိုင်မယ်ဆိုလို့ရှိရင်ချမ်းသာပါမှာဖြစ်ပါတယ်။ဒါနဲ့ပြန်ရွှေစည်းပါဖြစ်မယ်ဆိုတော့ဆရာတို့ကြိုသိနေမယ်ဆိုရင်ဒီနေ့ကြိုဝယ်မလားကြိုရောင်းထားမလားဆုံးဖြတ်ချက်တွေမှန်အောင်ချနိုင်မှာဖြစ်ပါတယ်။အဲ့ဒီအချက်တွေကိုလည်းသင်္ချာကိုသုံးပြီးတော့ estimate ကြိုလို့ဖို့ဆိုတာလည်းဖြစ်နိုင်ပါတယ် statistical analysis တွေပြုလုပ်ပြီးတော့အဲ့ဒီအကြောင်းတွေကိုတော့ထားလိုက်ပါတော့ဒီနေ့တော့သင်ခန်းစာလေးက function အကြောင်းလေးတော်တော်စုံသွားပြီမို့လို့ဒီလောက်နဲ့ပဲဖြတ်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်